Microsoft Excel lesson 9ဒီ lesson 9မှာဆိုလို့ရှိရင်ကျွန်တော် count အကြောင်းကိုလေ့လာမှာဖြစ်ပါတယ်ကျွန်တော် Microsoft Excel ဖိုင်ကိုဖွင့်လိုက်မယ်ဖွင့်လိုက်ကြတာကြိုတင်ရိုက်ထားတဲ့ဖိုင်ပေါ့နော်ဒီတိုင်းမရိုက်ရသေးလို့ရှိရင်ဒီတိုင်းရိုက်လိုက်ပါနော်ကျွန်တော်မြန်အောင်ဒါကြိုတင်ပြီးတော့ပြင်ဆင်ထားတာပေါ့ဒီမှာကျွန်တော် count အကြောင်းရေးစပြီးတော့လေ့လာမှာပေါ့နော်ဒီ formula မှာ count ဆိုတာဒီဘာလို့ဆိုလိုလဲဆိုတော့ count ဆိုတာရေးတွက်တာပေါ့နော်ညီမြချင်း count count ဆိုတာဒီရေးတွက်ချင်းနဲ့ဒီ count လို့ရေးထားတယ် count နဲ့ပတ်သက်ပြီး5မျိုးထွက်လာတယ်ရိုးရိုး count က count a ရဲ့ count blank က count if က count if နော်အဲကြောင့်5မျိုးထွက်လာတယ်ပါကြည့်မယ်ရိုးရိုး count ကကိန်းကနန်းရေးတဲ့အကွက်များသာရေးတွက်ပြီးလို့ရှိရင်ရိုး count ကိုသုံးတယ် count a ကကိန်းကနန်းကိုအခရာတွေပါရေးတွက်ထားတဲ့နှစ်ခုပေါင်းနှစ်မျိုးစလုံးရေးထားတဲ့အကွက်တွေကိုရေးတွက်ပြီးတယ်count blank ကကျွန်တော်ဒီ blank ကအကွက်လက်လေးပေါ့နော်ဒါကွက်လက်အလွတ်တွေကိုရေးတွက်ပြီးတယ် count if ကကျတော့သူကပေါင်ဝင်တဲ့အချိန်ရေးတွက်ပြီးဒီတိုင်းပြောနေလို့ရှိရင်နည်းနည်းရှုပ်နေအောင်မယ်လက်တွေ့ပြလိုက်လို့ရှိရင်ပိုရှင်းသွားတယ်နော်ပြောတဲ့ count ပေါ့နော် count ဆိုတာကိန်းကနန်းရေးတဲ့အကွက်များကိုသာရေးတွက်ရန်တဲ့ဒီမှာကြည့်မယ်ဒီပထမဆုံးဒီ row 2ဆိုတဲ့အကွက်ကိုကြည့်မယ်ဒီ row 2ဆိုတဲ့အကွက်မှာဆိုလို့ရှိရင်ဒီတစ်ကွက်လုံး row 2ဆိုတဲ့အတန်းတန်းလုံးမှာဆိုလို့ရှိရင်ကိန်းကနန်းတွေရေးထားတဲ့အကွက်ကနှစ်ကွက်ပဲရှိတယ်ဟောဒီမှာက350ဆိုတဲ့အကွက်ကဒီမှာ3,500,000ဆိုတဲ့အကွက်ကဟောဒီနှစ်ကွက်သားလင်းဒါရှိဒါကိန်းကနန်းရေးထားတဲ့အကွက်ဒါရဲ့အခရာတွေရေးတာကြော်လို့ရန်ကုန်လို့ကွန်ပျူတာလို့နော်အဲကြောင့်ဒီမှာဒီကွက်ကိုဦးဇင်းတို့ဒီ row ဒီလိုမျိုးတစ်ခုတည်းဆိုလို့ရှိရင်တော့မလိုအပ်ဘူးနော်အများကြီးဆိုလို့ရှိရင်တော့ကိန်းကနန်းရေးတာဘယ်နှကွက်လဲဘာလဲတို့ရေးတွက်ဖို့လိုတာအဲ့မျိုးဆိုရင်ဒီ formula တွေအသုံးပြုမှာပေါ့နော်ဦးဇင်းကတော့လွယ်အောင်လို့ဒီကြောင်းလေးပဲနမူနာပဲပြမှာပေါ့နော်ဟုတ်ပြီဒီမှာဦးဇင်းဒီ row 2မှာရေးတွက်ထားတဲ့ဒီကိန်းကနန်းရေးထားတဲ့အကွက်တွေကိုဦးဇင်းရှာမယ်ဆိုလို့ရှိရင်ဒါ formula ရေးရှာလို့မယ်နော်အဲကြောင့်ဦးဇင်း formula ကိုပိုရှင်းအောင်လို့ပဲရေးပြထားမယ် formula ရေးပထမဆုံးမမေ့ရမှာညီမချင်းမှာနော်ညီမချင်းပြတာလဲ count ကိုရေးလိုက်မယ်ဝင်းစာလည်းပြီးဟောဒီအကွက်က A2 ဒီ A2 ကိုရေးလိုက်မယ်နော် A2 လို့ရေးလိုက်မယ် A2 ပြီးလို့ရှိရင်အဆက်ကလေး20သွားမယ်ဒါဒီ A2 မှားဆိုတဲ့အထိပဲထွက်တယ်နော်ဒါဆိုရင်ဒီကွက်ကဘယ်လိုလဲဆိုရင်ဒါဆိုရင် E ဒီဘက်က column က E row က2ဆိုတာ E2 ဖြစ်သွားမယ် E2 ကွင်းပေးလိုက်ပြီဒီအထိပ္ပယ်ဒီ A2 ကနေ E2 အတော်တွင်းမှာရှိတဲ့ကိန်းကနန်းတွေရေးထားတဲ့ကွက်ဒီဘယ်နှကွက်လဲဆိုတာကိုဒါဒီ formula ရေးထားတာပေါ့နော်ဒါကိုဆိုရင်ဒါဆိုဒီမှာသူကကိန်းကနန်းဘယ်နှကွက်ရှိလဲဆိုတာဖော်ပြပေးတယ်ဒီကွက်ဆိုဒါဆိုဒါ2လို့ဖော်ပြပါလိမ့်မယ်ဒါကိုစင် copy လိုက်မယ် control C နဲ့ copy လိုက်မယ်ဒီကွက်ထဲမှာ formula ပါပေါ့နော်ဒီ formula မှာ control V နဲ့တော့ paste လုပ်လိုက်မယ်ဒါဆိုရင်ဒီမှာသူက under collection 2လို့ဖော်ပြတယ်ဒီမှာ under collection နော်ဒီမှာ2လို့ဖော်ပြတယ်ဒီ2ဆိုတာဒီမှာအကွက်ကနှစ်ကွက်ဒီလိုကိန်းကနန်းတွေရေးထားတဲ့ကွက်ကနှစ်ကွက်ရှိတယ်လို့သူပြောပြတာပေါ့နော်ဒါဆိုရင် count ကိုနားလည်ပါပြီ count ကကိန်းကနန်းတွေရေးထားတဲ့အကွက်များကိုသာရေးတွက်ရင် count ကိုသုံးတယ်ခုတက count A ပေါ့နော် count A ကကျတော့ကိန်းကနန်းကိုအခရာကိုနှစ်မျိုးစလုံးပေါင်းပြီးတော့ရေးထားတဲ့အကွက်တွေကိုသူကနှစ်မျိုးစလုံးရေးတွက်ပြီးတယ်ကဲဒီမှာလက်တွေ့ကျွန်တော်လေ့လာကြရအောင်ဟုတ်ပြီဒီကတော့ဒီ row မှာပဲ row 2မှာပဲကြည့်လိုက် row 2မှာဥက္ကဋ္ဌကိန်းကနန်းကိုအခရာနှစ်မျိုးစလုံးဆိုရင်တစ်ကွက်နှစ်ကွက်သုံးကွက်လေးကွက်ငါးကွက်ရှိတယ်နော်ဒီငါးကွက်ကိုဒါဒီမှာတော့ကြက်လို့ရှင်တော့နည်းနည်းလေးဆိုလို့ရေးရတာလွယ်ပေါ့နော်အများကြီးဆိုလို့ရှင်ရေးရတာမလွယ်ဘူးပေါ့အဲ့ဒါမျိုးဆိုရင်တော့ဒီ formula တွေသုံးပြီးတော့ရှာကြရမှာပဲကဲအခုကျွန်တော် formula သုံးပြီးတော့ဒါကိုရှာကြမယ်ညချင်းခုနက count နဲ့ဒီကောင်ကမတူတော့ဘူး count ရိုး count မဟုတ်တော့ count A ဖြစ်တဲ့အတွက်သူက A လို့နောက်ကထည့်ပေးမယ်ကွင်းစလည်းပြီးတော့ကိုရေးခြင်းတဲ့အကွက်ကဒီ A2 ကနေစရင်မှာဖြစ်တဲ့အတွက် A2 လို့ရေးပြီးတော့ဆက်လေးနဲ့ဆက်ချလိုက်မယ် A2 ကနေကိုဘယ်ထိရေးမှာလဲ E2 ထိရေးမှာပေါ့နော်အဲဆို E2 ကနေပြီး E2 ဒါဆိုရင်count A ဆိုတဲ့အတွက်ဒီ A တလုံးပါတဲ့အတွက်ဒီတော့အကုန်လုံးကိုသူကထည့်ပြီးရေးတွက်ပြပြီ all ဆိုတဲ့အိပဲ A ကနော် control C ဒီမှာ formula နဲ့ဘာလို့လဲဆိုတော့ control V နဲ့ paste လုပ်လိုက်မယ်နော်ဒါဆိုရင်သူအကုန်လုံးကိုရေးတွက်ပြတယ်မနော် enter ခေါက်လိုက်လို့ရှိရင်သူက 5 လို့ထွက်လာလိမ့်မယ်ဒီမှာ 5 လို့ထွက်ပါတယ်နော်ဒါဆိုရင်
ရိုးခေါင်ကကိန်းကနန်းတက်တက်ကိုပဲရေးတွက်ပြီးရိုးခေါင်ကိုသုံးလဲခေါင် A က all ဆိုတဲ့အဓိပ္ပာယ်ခေါင် A ဆိုလို့ရှိရင်တော့ကိန်းကနန်းကိုအခရာကိုနှစ်မျိုးစလုံးရေးထားတဲ့အကွက်တွေကိုရေးတွက်ပြီးတယ်ခုတော့ခေါင် blank ပေါ့နော် blank ဆိုတာတော့ကွက်လက်အလုပ်ကိုရေးတွက်ထားပါတော့ဟုတ်ပြီဒီမှာလက်တွေဆိုစစ်စစ်ရဒီကွက်တစ်ကွက်ကိုစဉ်ဖြတ်လိုက်မယ်ပေါ့နော် delete ဖြတ်လိုက်မယ်အဲ့ဒီမှာ formula စရေးမယ်ခုတစ်ခါကြာလို့ရှိရင်ခေါင် blank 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 ကွက်လက်လို့ပေါ့နော်ကွင်းစဘယ်ကနေပဲတည်းဆိုဒီမှာဒီက A2 မှာဒါဆိုရင် E2 ထိ E2 ဘယ်ဒါဆိုကွက်လက်အလွတ်ဘယ်နှခုရှိတယ်ဆိုရေးတော့ဒီမှာဆိုရင်တစ်ခုပဲရှိတယ်နော်ဆိုတော့သူ1လို့ပြလိုက် Control C copy ကုမယ်ဒီမှာ Control V နဲ့ paste လုပ်လိုက်မယ်ပြီးတာလည်းဥစဉ် enter ခေါက်လို့ဒီမှာကွက်လက်အလွတ်ကတစ်ခုတည်းရှိတဲ့အတွက်သူက1လို့ရေးတော့ပြတယ်ဒီမှာ1လို့ရေးတော့ပြရနော်အဲ့ဒါဆိုရင်ဥစဉ်3မျိုးငားလဲပါပြီ count ကရိုးခေါင်ဒီကိန်းနဲ့တက်တက်ပဲ count A ကကျတော့ကိန်းရောအခရာရောခုတစ်ခါကျ count blank ကျတော့အကွက်လက်အလွတ်တွေကိုရေးတွက်တာနော်ဟုတ်ပြီခုတော့ count if ကျတော့ तू ကပါဝင်သည့်အကျိန်ရေးတွက်ရန်တဲ့ပါဝင်တဲ့အကျိန်ဆိုတာဘာလို့ဆိုလိုတာလဲဆိုလို့ရှိရင်ဒီမှာကြည့်မယ်ဒီ column A ကိုကြည့်လိုက်မယ် column A ဆိုတဲ့နေရာမှာကြော်ဆိုတဲ့အမည်တွေဘယ်နှခုပါဝင်တယ်လဲပေါ့ကြော်ဆိုတဲ့အမည်ရေးတွက်ကဘယ်နှခုရှိတယ်လဲလို့အဲ့ဒါမျိုးရေးတွက်မယ်ဆိုလို့ရှိရင်ဆိုတော့ formula သုံးလို့ရေးရမှာနော်follow formula ရေးမလို့ဆိုရင်ဒီကောင်ကျတော့ count if ဝင်စားလိုက်မယ်ဒီ row ဒီမှာကြည့်ကြမနော်ဒီ row က A row မှာဆိုရင် A2 ကစား A2 မှာ A16 ထိသွားမလို့နော် ဒီကနေဒီနှစ်ခုပေါ့နော် A2 နဲ့ A16 ကတိကိုဒါဆိုလို့ရှိရင် तू ကကြော်ဆိုတဲ့အမည်ကိုကိုကလိုချင်တာဖြစ်တဲ့အတွက် comma တစ်ချက်ကုတ်လိုက်မယ်ကြော်AYAW ကြော်ဒါဆို तू ကဘယ်လိုပြမလဲဆိုရင်ဒီ row 1ကဒီ A2 ဆိုတဲ့ဒီအကွက်ကနေပြီးတော့ဒီအကွက်ထီအောင်ကြော်ဆိုတဲ့အမည်ကဘယ်နှကြိမ်ပါလဲဆိုတာကို तू ကရေးတွက်ပေးတယ်မယ် Control C copy ယူလိုက်မယ်ဒီမှာ Control V နဲ့ paste လုပ်လိုက်မယ် Control V เนาะဥစဉ် enter ခေါက်လိုက်လို့ရှိရင် तू ကြော်ဘယ်နှကြိမ်ပါဆို4ကြိမ်ဆို तू က4လို့ဖော်ပြလိုက်မယ် enter ခေါက်လိုက်မယ်ဒီမှာ4လို့ဖော်ပြเนาะဒါဒီကြော်က4ကြိမ်4ခုပါတဲ့ဒါ4လို့ဖော်ပြเนาะနောက်တစ်ခါဒီ formula ဥစဉ်ပြန်ပြင်လိုက်မယ်เนาะခုတစ်ခါဒီ formula ပြန်ပြင်မယ်ဒီကြော်ဆိုတဲ့ဒီနေရာမှာဥစဉ်ကမိုးလို့ပြန်ပြောင်းလိုက်မယ်မိုးဆိုတော့အန်တာခေါက်လိုက်မယ်နော်မိုးလို့အန်တာခေါက်လိုက်ရှင်အောက်မှာသူကအကွက်ပြောင်းသွားတယ်မိုးဆိုလည်းသူက9ချိန်ရှိတယ်ဟိုမို့ကိုဥစဉ်လို့စစ်ကြည့်မယ်1 2 3 4 1 2 3 4 5ဒါမိုးဆိုတဲ့ဟာအကျဉ်အမီက9ချိန်ပါတယ်ဒီမှာ9လို့ပြရတော့နော်ဒါဆိုလို့4ခုနားလဲပါပြီနော်ခုနောက်ဆုံးဟာက count if ဒီ s ကတော့ဒီကနှစ်ခုတဲ့ဒီမှာဥစဉ်ပြထားတာတော့နှစ်ခုတဲ့ပါဝင်သည့်အကျဉ်ရေးတွက်ရန်တဲ့နှစ်ခုတဲ့ပါဝင်သည့်အကျဉ်ဆိုတာဘာလို့ဆိုလို့လဲဆိုလို့ရှိရင်ဒီဘက်မှာပေါ့နော်ဒီမှာဒီလိုနေရာဆိုတဲ့ဒီ B column ကရန်ကုန်ဖြစ်ရမယ် C column ကလည်းဘာဖြစ်ဥပမာဒီမှာရန်ကုန်နဲ့ဖုံးတွဲတဲ့ဟာမျိုးဆိုလို့ရှိရင်ဒီမှာ formula ရေးမယ်သူက S ကလေးပို့လာပဲရှိရနော် S ပို့လိုက်မယ်ကွင်းစားလိုက်မယ်ဥစဉ်ဘယ်ကနေပဲဒီမှာပေါ့နှစ်ကွက်မှာဒီ B အကွက်ကလည်းကွာရန်ကုန် B ကွက်ကရန်ကုန်ဖြစ်ချင်တယ်ဒီရန်ကုန်မြို့မှာဖုံးပြတဲ့အချိန်အအတွက်ကိုရန်ကုန်နဲ့ဖုံးပေါ့နော် B ကရန်ကုန် C ကဖုံးအဲ့ဒီနှစ်ခုတွဲအဲ့ဒီလိုဟာမျိုးတွေဒါမှ3ခုတွဲဟာမျိုးတွေဆိုရင်ဒီ S ကလေးပါတဲ့ဟာကိုဆိုတော့အသုံးပြုရတယ်နော်ဟုတ်ပြီအဲ့ဒီမှာတော့မယ်ဒီမှာဒီဟာဆိုတာ B2 ကနေလည်းပဲ B16 ထိသွားမယ်နော် B2 B16 တဲ့နော်ကောမတစ်ချက်ခံလိုက်မယ်အဲ့ဒီအထက်ကဥစဉ်ရန်ကုန်ဆိုတဲ့အမည်ဖြစ်ရမယ်
ရန်ကုန်ဟုတ်ပြီကမပေးမယ်နော်နောက်တစ်ခါဒီ C ကွက်ဒီ C ကွက်က C2 ကနေ C16 ဒီပြမယ် C2 ကမကဒီဘက်ကဖုံးပြ PHONE ဒါကိုကြိုက်တဲ့ဟာပေါ့နော်ဒါဆိုလို့ရှိရင်ဒီကောင်ကဘာလဲဘယ်လိုအိဗယ်ထုံးလဲဒီဘက်ကဒီ B ကရန်ကုန်နဲ့ဒီ C ကဖုံးတွဲထားတဲ့ဟာအခြားဘယ်နှကြိမ်ရှိမလဲဆိုတော့သူကဖော်ပြမှာနော်ဒါဆို control C နဲ့ copy ကူလိုက်မယ် control C နဲ့ copy ကူလိုက်ပြီးတော့ဒီအကွက်မှာပေါ့နော်ကျွန်တော် paste လုပ်လိုက်မယ် control V ဟုတ်ပြီဒါဆိုရင်ဒီမှာဒီကွက်ကလေးမှာနော် enter ခေါ်လိုက်လို့ရှိရင်ဒီကွက်မှာသူဘယ်နှကြိမ်ရှိတယ်ဆိုတော့မှရေရွတ်ပြတယ် enter ခေါ်လိုက်မယ်ဟောဒီမှာ၄ချိန်နဲ့၄ချိန်ဆိုတော့ရန်ဒီ၄ချိန်အတိတ်ဘက်ကရန်ဒီဘက်က B row ကရန်ကုန်ဖြစ်ရမယ်ဒီဘက်က C row ကဖုံးရန်ကုန်နဲ့ဖုံးတွဲထားတာ၄ချိန်ရှိတယ်အဲ့လေဒီမှာရှားကြည့်မယ်နော်ဒီမှာရန်ကုန်နဲ့ဖုံးတွဲတာဒီမှာတစ်ချိန်တွေ့ပြီဒီမှာရန်ကုန်နဲ့ဖုံးတွဲတာတွေ့2ချိန်ရန်ကုန်နဲ့ဖုံးတွဲတာဒီမှာ3ချိန်4ချိန်ဒါဆိုရင် S ကလေးပါတဲ့အတိတ်ပဲကိုသဘောပေါက်ပါနော်သူက2ချိန်လားဒီ2ခုနဲ့မကောက်3ခုတွဲလို့ရှိရင်ရတယ်3ခုတွဲဆိုလို့ဥစဉ်ဒီမှာပြမယ်အမီကကြော်နေရာကရန်ကုန်အမျိုးအစားကဖုံးပြရမယ်ကြော်ရန်ကုန်ဖုံးဒီမှာဘယ်နှခုပါလဲဆိုတာဥစဉ်ရေးတွက်မယ်အဲ့ဒါဆိုခုနက formula မှာထပ်တိုးမှာပေါ့နော်ထပ်တိုးမှာကဒီကဘာလေးတိုးမှာဆိုဒီမှာဒီ A က A2 ကနေတော့စမယ် A2 မှာ A16 ထိ16ထိဟုတ်ပြီအဲ့ဒါကနာမည်ကကြော်ဖြစ်ရမှာဆိုတော့ comma ခန့်ဒီပေါ့မျက်တောင်ဖွင့်နေတယ်မှာကြော်လို့ရေးလိုက်မယ် K1AW ကြော် K1AW ကြော်ပြလိုက်ဒါဆိုဒါ3ခုတွဲဖြစ်သွားပြီနော်ဒီ S ကတော့ဘလောက်များဒါရတယ်ပေါ့နော်ဒီ S ဒီအများသဘောကိုဒါညွှန်းတာပေါ့ဒါကို copy လိုက်မယ် control C copy ယူပြီးတော့ဒီမှာအကွက်လို့တဲ့မှာဥစဉ်လုံးဒီ formula ကိုရေးလိုက်မယ် control V ဒါဆိုရင်ဒီ3ခုတွဲထဲမှာသူက3ခုစလုံးမှန်မှာ A ဆိုတဲ့ဒီ row ကကြော်ဖြစ်ရမယ်ဟောဒီ B ဆိုတဲ့ row ကရန်ကုန်ဖြစ်ရမယ်ဒီ C ဆိုတဲ့ row ကဖုံးဖြစ်ရမယ်ဒီ3ခုစလုံးမှန်တဲ့အရေးအတွက်ဘယ်နှခုတွဲဒီလို3ခုတွဲဘယ်နှခုရှိတယ်လဲဆိုတာကိုဒါရေးတွက်ပြပါဘောနော် enter ခေါ်လိုက်မယ်2ခုရှိပါတယ်တဲ့ကဲဒီမှာကြည့်မယ်ကြော်ရန်ကုန်ဖုံးဒီမှာတစ်ခုတွေ့ပြီနောက်ကကြော်ရန်ကုန်ဒီမှာကြော်ရန်ကုန်ဖုံးဒီမှာတစ်ခု2ခုဒီ2ခုပဲရှိတယ်နော်ဒါဆိုရင်ဥစဉ်တို့ဒီသဘောတရားလေးကိုနားလည်ပါရနော် count ဆိုတာဒီရေတွက်ထားဒီမှာ count ရိုး count ဆိုလို့ရှိရင်ကိန်းခဏန်းတက်ပဲရေတွက်ထား count A ဆိုလို့ရှိရင် all ဆိုတဲ့အတွက်အားလုံးပေါ့အားလုံးဆိုတာဒီကိန်းခဏန်းကိုအခါတွေကို2မျိုးစုံရေတွက်ထား count blank ဆိုတာဒီကွက်လက်အလွတ်တွေကိုရေတွက်ထား count it ဆိုတာဒီပါဝင်တဲ့အကျိန်ကိုရေတွက်ထားဒီမှာ S ကလေးထပ်တိုးလိုက်လို့ရှိရင်2ခုဒါမှမဟုတ်2ခုတည်းပို့လဲအရေအတွက်တွေကိုဒါရေတွက်ထားပါနော်ဒါဆိုရင်ဒါကိုယ့်ဘာကိုနည်းနည်းပါပါလေ့လာလိုက်ပြန်ပြီးတော့လေ့လာလိုက်မယ်လေ့ကျင့်လိုက်မယ်ဆိုလို့ရှိရင်နားလည်သွားမှာပါတခြားဥစဉ်ဆက်ပြီးတော့သင်မယ်ဒီဘောနော်ရှင်းပြမယ်သင်ခန်းစာလေးကိုလေ့လာခြင်းနဲ့ဆိုလို့ရှိရင်ဒီဥစဉ်အကောင်ကိုဖေးပေါ်မှာရိုက်ရှာပြီးတော့ဆက်လာရောက်လေ့လာနိုင်ပါလေ